Along by Minglava, Dinero, Facebook, don't they do dying? Santayame, Toast the cool adjunct, watching Bari, Buduga reaction, Badley, comment Badley, Buduga, the Kama, a Pamelo Police, Red Yabu, Deep Food Red, Joro told the cook, Messia Pitching Bari, Eragaro, Joro, Google, Go Joro Punyame, Biro, Emma, Joro, MU, a mouthy for Toast.For Facebook, for Joe Punyame, that's when the Matuya Babi multiple tools for Facebook, Google Chrome, and for name, okay, Nipping in add to Chrome, for Joe extension, ma add to Chrome, add extension for Joe Nayame.나순다구예크롬테마니아유타바비에다로부두가리액션베이맵베이스라고찌푸드웨앱시고욕바비저로토스고네임에디마아인터리액션스캐너고저로네일라이비네네에체인베이야바레에저로디마욕라바비디마디다가로ကျွန်တော်ကို reaction ပေးတာ420 comment ပေးတာ64 reaction ပေးတာ385 reaction ပေးတာ20 comment ပေးတာ29ဖြစ်ပါတယ်အဲ့တော့ကျွန်တော်များတော့အဖြစ်နောက်ဆုံးကနံပါတ်ကဒီမှာ4556ဆိုတာတွေ့ရပါတယ်ဒီနောက်ဆုံးနံပါတ်ကိုကျွန်တော်တောင်းမယ်ဒါဆိုတော့ဒီမှာကျွန်တော်မှာရှိတဲ့တင်ငင်ချင်းဒီ reaction တစ်ခါမှမပေးဘူး comment တစ်ခါမှမပေးဘူးအဲ့မဲ့ကျွန်တော်အကောင့်မှာနေရာယူထားတယ်အများကြီးရှိပါတယ်အဲ့ကြောင့်ဒီလိုတငယ်ချင်းတွေကိုထုတ်ပြီးမှတငယ်ချင်းအစ်စ်ဒီကိုဖြည့်ဖို့ဒီ apps ကအင်မတန်မှအသုံးဝင်တဲ့ app ဖြစ်ပါတယ်ပြီးတော့ဒီပြီးတော့သူက active ဖြစ်နေတယ်လေဆိုတော့ကိုလေဒီ app မှာကျွန်တော်ကြည့်လို့ရပါတယ်ပြီးတော့ကိုရဲ့အကူကဖစ်ဘယ်နှခုမှာအာလိုက်ပါဝင်ထားတယ်ဆိုတော့ကိုလေဒီမှာအများကြီးကျွန်တော်တွေ့ရပါတယ်အဲ့ဒီထေကနဲ့ကိုမကြိုက်တဲ့ page ရှိမယ်ဆိုရင်ဒီမှာအကုန်လုံးကိုရွေးပြီးမှဒီမှာ unlike bottom ကိုနှိမ့်လိုက်တာနဲ့အဲ့ဒီ page ကနဲ့ကိုမိမိ automatic ထွက်ပြီးသားဖြစ်သွားပါပါမယ်ဒီ Facebook group ပေါင်းပင် group မှာကိုကကိုFacebook ကဝင်နေတယ်လေဆိုတာလေဒီမှာကြည့်လို့ရပါတယ် edit ထဲကနေကိုမလိုချင်တဲ့အဖွဲကနေကိုထွက်မယ်ဆိုရင်လေခုနလိုပဲဒီမှာ click လုပ်ပြီးမှဒီမှာ leave ဆိုတဲ့ဟာကိုနှိပ်လိုက်တာနဲ့အဲ့ဒီ group ဒီကနေ automatic ထွက်ပြီးသားဖြစ်ပါတယ် Facebook တုံးတဲ့အတုံးပြုတဲ့သူတွေအတွက်အင်မတန်မှကောင်းတဲ့ post တစ်ခုဖြစ်တယ်ဆိုတဲ့အကြောင်းကို message ပေးလိုက်ပါတယ်